စ်ကောင်စီကအာရကအတက်တော်အေးအေးပါဝင်ကိုကန့်ဖွဲ့ MNDAA နဲ့တန်းဖွဲ့ TNL တို့ကိုကြမ်းပတ်ဖွဲ့တွေဖြစ်ကြီးညာတာဟာရာဇဝေကိုင်းကအစိုးရတည့်ရဖြစ်နေသေးကြောင်းပုံဖော်တာလို့အေးအေးပြောရေးဆိုခွင့်ရှိသူကတန်လွင်တိုင်းကိုပြောပါတယ်စက်တင်ဘာ2ရက်နေ့မှာစစ်ကောင်စီရဲ့ကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုဘွဲကပြည်ထောင်စုအစိုးရဖွဲ့ရဲ့သဘောတူညီချက်နဲ့ညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့MNDAA, TNNA နဲ့ AA တို့ကိုကြမ်းပတ်ဖွဲ့တွေဖြစ်ကြီးညာခဲ့ပါတယ်။ကြီးညာခံရတဲ့ဖွဲ့တွေဟာလန္ဒရာတွေလျှက်စစ်တာဝါတိုင်းတွေကိုမိုင်းထောင်ပျက်စီးတာလူနေထူထပ်တဲ့မြို့ရွာတွေကိုအဝေးကနေလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာဒရုန်းပုံးတွေချပြီးတိုက်ခိုက်တာနဲ့နိုင်ငံပိုင်အဆောက်အုံ PC တွေပျက်စီးတာတွေကြောင့်လို့စစ်ကောင်စီကဆိုပါတယ်။အာရကတက်တော် AA ပြောရေးဆိုခွင့်ရှိသူဦးခိုင်သူတော်ကမြန်မာပြည်မှာရာဇဝတ်မှုမျိုးစုံကျူးလွန်နေတာမြောက်လိုင်းဦးဆောင်တဲ့မြန်မာတပ်မတော်အမိခံရာဇဝတ်ကိုင်းဖြစ်တယ်ဆိုတာနိုင်ငံတကာကပါတည်ပြီးသားကိစ္စလို့ပြောပါတယ်မြန်မာပြည်မှာအကြမ်းဖက်မှုဒုစရိုက်မှုရာဇဝတ်မှုမျိုးစုံကျူးလွန်နေတာမြောက်လိုင်းဦးဆောင်တဲ့မြန်မာတပ်မတော်အမိခံရာဇဝတ်ကိုင်းဖြစ်တယ်ဆိုတာမြန်မာတပြည်လုံးသိတယ်လို့နိုင်ငံတကာကလည်းတည်ပြီးသားကိစ္စဖြစ်တယ်တဖက်မှာအကြမ်းဖက်စစ်ကောင်စီဟာသူ့ရဲ့စီးရဲအရာရှုံးနေမှုတွေတန်တမန်ရေးအရာဝိုင်းပယ်ခံရမှုတွေစတဲ့အကျက်တဲတွေနဲ့လူရောတိုးမရဖြစ်နေတဲ့အခြေအနေမှာသူဟာအစိုးရတည့်ရဲ့ဖြစ်နေပါသေးတယ်ဆိုတာပုံဖော်ဖို့အတွက်အခုလိုကြီးညာတာလည်းဖြစ်နိုင်ပါလေ AA ဟာအရသာစိုးရလက်တဲ့2020ခုနှစ်မတ်လမှာအကြမ်းဖက်ဖွဲ့ဖြစ်ကြီးညာခံထားရပြီးဆီယနာသိမ်းပြီးနောက်စစ်ကောင်စီနဲ့ပြစ်ခတ်ရစဲရေးလုပ်က2021ခုနှစ်မတ်17ရက်နေ့မှာတော့ကျန်းဖက်ဖြစ်ကြီးညာထားတာကိုပြန်လည်ရုပ်သိမ်းပေးခဲ့ပါတယ်။ဒါပေမဲ့အခုခါမှာ AA ဟာကျန်းဖက်လုပ်ရက်တွေကိုပြန်လည်ကျူးလွန်လာခဲ့တဲ့အပြင်နိုင်ငံတွင်းခြေပြုပြီးနိုင်ငံတော်ကိုကျန်းဖက်မှုတွေဆက်လက်ကျူးလွန်နေတာကြောင့်အကျမ်းဖက်ဖွဲ့ဖြစ်ကြီးညာတာလို့စစ်ကောင်စီကဆိုပါတယ်။တစ်ဖက်မှာ AA ပါဝင်တဲ့ညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီတို့ကြားတရုတ်ဂျာဝင်ဆစ်ဆက်ပေးမှုနဲ့ဖြစ်ပေါ်လာတဲ့ဟိုင်ကင်သဘောတူညီချက်နောက်ဆက်တွဲတွေ့ဆုံဆွေးနွေးမှုကလည်းရှေ့ဆက်မတူနိုင်ပဲရပ်တန့်နေခဲ့တာပါ။စစ်ကောင်းဆောင်ကတော့ MNDAA, TNNA နဲ့ AA တို့ကိုကျန်းဖက်ဖွဲ့ပြီးကြီးညာခဲ့ပြီးဖြစ်တာကြောင့်သူတို့နဲ့ဆက်နွယ်နေသူတွေအနေနဲ့လည်းကျန်းဖက်မှုတွေကိုအားပေးနေကြသူတွေဖြစ်တယ်လို့စက်တင်ဘာ3ရက်နေ့ကရှေ့ပိုင်းတိုင်းစစ်ဌာနချုပ်ကိုရောက်ရှိစဉ်ထုတ်ပြောခဲ့ပါတယ်။တရုတ်စိုးရကဂျာဝင်ဆစ်ဆက်ပြီးအပြစ်ခတ်ရပ်ဖို့စ조사တာကိုအကျန်းဖက်ဖွဲ့ဖြစ်ဒီကြီးညာချက်ကနင်းချေဖြစ်စီပြီးသားဖြစ်နေပါတယ်။တရုတ်ရဲ့ဂျာဝင်ဆစ်ဆက်မှုကိုစစ်ကောင်စီကလက်မခံဘူးဆိုတာရှင်းရှင်းလင်းလင်းဖော်ပြနေတာဖြစ်ပါတယ်။အင်းနေနဲ့ညီနောင်မဟာမိတ်အဖွဲ့ဝင် MNDAA TNNA တို့နဲ့အတူ2023ခုနှစ်အောက်တိုဘာ28ရက်နေ့မှာတစ်တုံညနှစ်ကွန်စစ်စင်ရေးအမည်နဲ့စစ်ကောင်စီကိုစစ်ကြီးညာကစကန်သိန်းမြူသိန်းတိုက်ပွဲတွေကိုစတင်ဆင်နွှဲခဲ့ပါတယ်။အဲ့ဒီစစ်စင်ရေးကနေအစပြုကလက်ရှိချိန်ထိ AA ကစစ်ကောင်စီတပ်စကန်တွေရှိတဲ့ချင်းကမြို့နှမြို့ပါဝင်ရခိုင်ပြည်နယ်ကမြို့အကြီးသေး16မြို့ကိုလွတ်မြောက်နေမည်ဖြစ်သိမ်းပိုက်ထိန်းချုပ်ထားတာပါ။ဒါအပြင်ဆက်လက်သိမ်းပိုက်ဖို့ကြန့်ရှိနေတဲ့မြို့နယ်တချို့ကတပ်စကန်တွေကိုလည်း AA ကဆက်လက်ထိုးစစ်ဆင်နေပြီးရခိုင်ပြည်နယ်မှာစစ်ကောင်စီထိန်းချုပ်နိုင်တဲ့မြို့တော်စစ်တွေအပါအဝင်မြို့နယ်၅ခုသာပြန်ရှိတော့တာဖြစ်ပါတယ်